ဩဂတ်စ်လ23ရက်ညနေ6နာရီထိရရှိထားတဲ့နောက်ဆုံးရသတင်းတွေကိုပြောပြပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်းကတော့ဗန်တွေပိတ်တဲ့ပြီးဝင်ဆက်ကူတွေရုတ်တိမ်းမယ်ဆိုတဲ့တင်းကမမှန်ဘူးလို့စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကကြေညာလိုက်တဲ့အကြောင်းမှာလက်ရှိအခြေအနေတွေပေါ်မူတည်ပြီး 9,000 တန်းနဲ့ 10,000 တန်းတွေရုတ်တိမ်းမယ်ဆိုတာနဲ့ဗန်ချို့ဒေဝါလီခံရတော့မယ်ဆိုပြီးလူမှုကွန်ရက်ပေါ်မှာတင်းတွေပြန့်နှံ့နေတာဖြစ်ပါတယ်ရှင်။ပေါင်းမြုံနယ်ဝန်းချုံရွာနဲ့အနီးဝန်းကျင်ကိုစစ်ကောင်စီတပ်သားတွေဝင်ရောက်မှုကြောင့်ထွက်ပြေးတင်းချောင်နေရတဲ့ရွာသားတွေဟာစေကူတောင်းမှုအခက်ခဲတွေဖြစ်နေကြပါတယ်တိရှောင်နေရတဲ့တထောင်ကျော်ရှိပြီးဖျားနာတဲ့အခါမှာဆေးဝါးနဲ့ဆရာဝန်အခက်ခဲတွေရှိနေကြတာပါစေကူတပေးနေတဲ့ဆရာဝန်နဲ့တူနာပြုတဲ့ယောက်ကိုစစ်ကောင်စီကဖမ်းဆီးပြီးတဲ့နောက်ကုတပေးသူမရှိကြတော့ဘူးလို့ဆိုပါတယ်စေကူတခွင့်မရလို့ဒီရပိုင်းအတွင်းမှာပဲတအုပ်တီဆုံးသွားခဲ့ပါတယ်ရှင်မင်းဘူးခရိုင်ထဲမှာတော့မနေ့ကအထိကိုဗစ်တည်ပြုလူနာ 3,200 ကျော်ရှိနေပြီးတည်ဆုံးသူက 156 ဦးရှိတယ်လို့သိရပါတယ်စလင်းမြွနယ်ကအများဆုံးဖြစ်ပြီးအများစုဟာအောက်ဆီဂျင်အခက်ခဲကြောင့်တည်ဆုံးကြရတာပါရွှေဘုံမြို့မှာလည်းကိုဗစ်ကာကွယ်ဆေးထိုးပေးလို့ဆိုပြီးအငိမ့်စားတက်မတော်ဆရာဝန်ဒေါက်တာထက်ကိုကိုကိုဒီမနက်မှာဖမ်းဆီးလိုက်ပါတယ်အဖမ်းခံရတဲ့ဆရာဝန်ကအခမဲ့ဆေးကံဖွင့်လှစ်ပြီးပြည်သူတွေကိုအခမဲ့ကုတပေးနေတယ်လို့ဒေတာကန်တွေကပြောဆိုကြပါတယ်ဆက်ဆက်တင်းတပုတ်ကတော့ရွှေဘုံမြို့နယ်ညောင်ကန်းရွာနယ်ရုံမတော်ရွာကိုမနေ့ကညဦးပိုင်းမှာစစ်ကောင်စီကဝင်ရောက်ပစ်ခတ်ပြီးတဲ့နောက်ဆိုင်ရဲနှစီးနဲ့ထော်လာခြင်းနှစီးကိုယူဆောင်သွားတယ်လို့ရွာသားနှစ်ဦးကိုလည်းဖမ်းဆီးသွားတယ်လို့သိရပါတယ်ရှင်။ထပ်တင်းတပုတ်ကတော့ရင်းမြွနယ်မှာတရားမဝင်ငါးခုဖမ်းမှုတွေကြောင့်တရားဝင်ငါးဖမ်းလေတွေအခက်ကြုံနေကြရပါတယ်။ပင်လယ်ငါးဖမ်းရာကြီးပြန်ဆချိန်မှာကိုဗစ်ကြောင့်ငါးဖမ်းကိရိယာနဲ့ဆက်တုံးစီတွေဈေးတက်တာလည်းဖြစ်နေတယ်လို့ဆိုပါတယ်။ဒီကာလမှာရေလုံငန်းရှင်တွေဟာဘဏ်တွေမှာငွေထုတ်ယူဖို့လည်းအခက်ခဲရှိကြသလိုဖမ်းမိရဲ့ငါးတွေဈေးမရဘူးဆိုရင်ငွေကြေးလည်းပတ်ဖို့အခက်ခဲကြောင့်လုပ်ငန်းတွေရပ်နားရမယ့်အခြေအနေဖြစ်နေတယ်လို့လည်းသိရပါတယ်။မြန်မာလက်ရွေးစင်ပေါ်လုံးတင်ကိုရမပြည့်ရှံအောင်ကိုဒုက္ခရဲ့အဖြစ်ရရှိနေထိုင်ခွင့်ဂျပန်နိုင်ငံကခွင့်ပြုလိုက်ပါတယ်။ဆီယနာရှင်ကိုစန့်ကျင်ကြောင်းလက်တုံးချောင်းထောင်ပြီးဖော်ပြခဲ့တဲ့ပြည့်ရှံအောင်ဟာမြန်မာနိုင်ငံကိုပြန်ရင်စစ်ကောင်စီရဲ့ဖမ်းဆီးနှိပ်စက်မှုခံရမှာဆိုတာကြောင့်ဒုက္ခရဲ့အဖြစ်နေထိုင်ခွင့်လျှောက်ထားမှုကိုဂျပန်အစိုးရကအတည်ပြုပြီးဩဂတ်လ20ရက်မှာတရားဝင်အတိအမှတ်ပြုခံရမှာဖြစ်ပါတယ်။ကလေးမျိုးမှာမနေ့ကစစ်ကောင်စီနဲ့ PDF တွေတိုက်ပွဲဖြစ်နေချိန်ဆိုင်ငယ်နဲ့ဖြတ်သွားသူတို့ကိုစစ်ကောင်စီကဖမ်းဆီးပြီးပြစ်ဒဏ်ခံလိုက်ရတယ်လို့သိရပါတယ်။တိုက်ပွဲမှာစစ်ကောင်စီဘက်ကတုံးတည်ဆုံးပြီး PDF ဘက်ကတအုပ်တရားရရှိခဲ့တယ်လို့ကလေး PDF ကထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့ရိုက်နှက်ဖမ်းဆီးမှုကိုခံကြရတဲ့မန္တလေးမြို့ကဒေါက်တာကျော်ကျော်တက်နဲ့ဒေါက်တာတထေးတို့ကိုတလားပြည့်တဲ့အထိမီတာစုဝင်နေအဆက်တွေမရကြသေးဘူးလို့ကျမရေးမိသားစုမန္တလေးကထုတ်ပြန်ပါတယ်ဒေါက်တာကျော်ကျော်တက်ဟာဇူလိုင်လ23ရက်နေ့ညပိုင်းမှာစစ်ကောင်စီတွေကနေအိမ်ကိုလာရောက်ပြီးရိုင်းနှက်ဖမ်းဆီးသွားတာဖြစ်ပြီးဒေါက်တာတက်သေးကိုတော့ဆေးရုံတစ်ခုမှာလူနာကျစ်ပြီးအပြန်လမ်းမှာစစ်ကောင်စီတွေကဇူလိုင်16ရက်နေ့ကရိုင်းနှက်ဖမ်းဆီးသွားတာပါသူတို့ကိုဘာကြောင့်ဖမ်းလဲဆိုတာနဲ့ဘယ်ကိုခေါ်ဆောင်သွားတယ်ဆိုတာကိုလည်းအခုထိမတိကျရသေးပါဘူးရှင်ဆက်လက်ပြောပြပေးမှာကတော့မင်းတပ်စီဒီအက်ကိုတိုက်ခိုက်ဖို့စစ်ကောင်စီကစစ်ကြောင်းတစ်ခုနဲ့ဒီနေ့ထိုးစစ်ဆင်လာနေပြီးစီဒီအက်ဘက်ကတော့အခြေအနေကိုစောင့်ကြည့်နေတယ်လို့သိရပါတယ်။ဒါ့အပြင်တပ်ချက်တအုပ်နဲ့ရဲနှအုပ်ဟာလည်းစီဒီအန်ပြုတ်လုပြီးမင်းတပ်စီဒီအက်နဲ့ဆက်တွေ့လာတယ်လို့ဆိုပါတယ်။ဩဂတ်လ17ရက်နေ့ညအုပ်ပိုင်းမှာတော့ချင်းပြည်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုဗီဒီယိုရိုက်ကူးထောက်လန်းနေတဲ့စစ်ကောင်စီရဲ့ drone တစ်စင်းကိုထန်းတလန်စီဒီအက်ကပစ်ချခဲ့တယ်လို့သိရပါတယ်ရှင်။ရန်ကုန်တိရီမင်္ဂလာဇေတ္မာဒီနေ့မွန်လယ်ပိုင်းကအရင်ထင်းရဲတအူဓာတ်နဲ့ငါးချက်ထိုးခံရပြီးတည်ဆုံးွယ်ရှိတယ်လို့ဒေတာကန်တွေကပြောပါတယ်။ဒါ့အပြင်မြောက်ကလာပမြို့နယ်ရွှေပေါက်ကန်ရပ်ကွက်မှာလည်းဒီနေ့နေ့လယ်ပိုင်းကပောက်ကွဲတံတွေကြားခဲ့ရတယ်လို့ဒေတာကန်တွေကဆိုကြပါတယ်။တာချီလေးမြို့မှာကိုဗစ်ပိုးလာစစ်ဆေးနေစဉ်ပိုးတွေကြောင့်တရပြီးနောက်လူငယ်နှစ်ဦးထွက်ပြေးသွားခဲ့ပါတယ်။ညနေပိုင်းအထိဆက်တွေရှာဖွေနေပြီးတအူကပြန်လာမယ်လို့ဖုံးဆက်တွေလာပေမဲ့နောက်ထပ်တအူကတော့ဆက်တွေလို့မရသေးပါဘူး။တချီလေးမြို့မှာအခုလိုပဲစစ်စည်းစင်မှာမိုးတွေကြောင့်တိရလို့ထွက်ပြေးခဲ့သူဟာဇူလိုင်လထဲမှာ၃ဦး၊ဩဂတ်စ်လထဲမှာ၄ဦးရှိနေပြီဖြစ်ပါတယ်။နောက်ဆုံးတင်ဆက်ပေးချင်တာကတော့ရန်ကုန်မှာအသက်89နှစ်အရွယ်မျိုးသားတဦးဟာတရုတ်ကိုဗစ်ကာကွယ်ဆေးဆိုင်နိုဖရန်ထုံးနှံပြီးရက်နှင်းငယ်ကြာမှာတည်ဆုံးထွက်ခဲ့တဲ့အကြောင်းမှာဩဂတ်စ်လ၂ရက်နေ့ကအလုံးမျိုးနယ်မှာကာကွယ်ဆေးထုတ်ခဲ့တဲ့အဲ့ဒီအမျိုးသားဟာကျမရေကောင်းမွန်လူဖြစ်ပြီးဆေးထိုးပြီးနောက်အသက်ရှူကျက်တာနေမကောင်းဖြစ်တာတွေဖြစ်ပြီးဒီကနေ့မှာတော့တည်ဆုံးသွားခဲ့တာပါဆေးမထိုးမီစစ်ဆေးတာမလုပ်ခဲ့ကြောင်းနဲ့အတက်အရွယ်ကြီးလူတွေကာကွယ်ဆေးထိုးရင်လိုအပ်တာတွေစစ်စစ်ဆောင်ရွက်ကြဖို့ကျန်ရစ်တူမီတာစုကလူမှုကွန်ရက်ကတစဉ်တတိပေးမျှဝေထားပါတယ်လက်ရှိစစ်ကောင်စီကထိုးပေးနေတဲ့တရုတ်ကာကွယ်ဆေးစီနိုဖရန်ကို WHO က2021ခုနှစ်မေလအတွင်းကအရေးပေါ်အတုံးပြုနိုင်တဲ့ကာကွယ်ဆေးအဖြစ်အတိအမှတ်ပြုထားပြီး
အသက်16နှစ်ကနေအသက်60ကျားတာထုံးနဲ့နိုင်တယ်လို့ဖော်ပြထားပါတယ်ရှင်။ ဒီဆက်ပေးခဲ့တဲ့တင်ဒင်းတွေကိုတင်းရှင် voice တင်းထဏာရဲ့ Facebook, YouTube နဲ့ Telegram တွေကနေတစင်နားဆင်နိုင်ကြတာမို့အရင် subscribe လုပ်ထားကြဖို့လည်းပြောချင်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။